nói free control chẳng này anh biết được chưa vậy? Nói đến cái bài về chuyện này cao hơn thì là sequential function chart cho nó. Sequential function chart cho ông bài biểu này xong nhé. Tu này sai này của nó. Sequential function chart là rồi bài này. Ừ, là sequential operation để lâu đây khám á. Tông bí lô cao này language bí lô sao của nó. Thì sequential function chart cho ông bài biểu bây giờ mà. Nó bảo biểu bây giờ lưu ra lấy số nhé. IEC standard cho ông nên cái biểu lưu ra lấy. IEC standard thì mà IEC61131-3 ရဲ့မှာ language အားမျိုးကိုပြထမ်းပေးထားတယ်ပေါ့နော်အဲဒီ language အားမျိုးအကြောင်းကိုအကြံပြုပြောပြီးတော့မှာကျွန်တော်အဲ sequential function အချက်အကြောင်းကို example တွေ exercise တွေနဲ့တစ်ခုချင်းစီရှင်းပြပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်စလိုက်ကြအောင်နောက်ဆုံးနေကျွန်တော်တို့ IEC61131 ပေါ့နော်အဲ့ဒါဘာကြောင့်ပြထမ်းထားလဲဆိုတာကိုတစ်ချက်ကြည့်ကြည့်မယ်ပေါ့ဒီကတော့ကျွန်တော်တို့ဟိုလေ PSC ထုတ်လုပ်တဲ့ company တွေရှိတယ်ပေါ့နော် PSC ထုတ်လုပ်တဲ့ company ကအများကြီးရှိတော့ကြတယ်ဆိုတော့သူတို့ကိုစံတတ်မှတ်လို့ရအောင်သူတို့အတွက်ကိုဟိုပြဋ္ဌာန်းပေးထားတဲ့ standard တစ်ခုပေါ့နော်သူရဲ့ standard အဲ့ IEC ရဲ့ number ကပါလေ IEC61131 ပေါ့အဲ့ဒါဘာအတွက်တုံးထားရဲဆိုရင်အဲ့အဓိက PSC ဒီထုတ်လုပ်တဲ့ manufacturer တွေ standard ထားဖို့အတွက်ထုတ်ပေးထားတာပေါ့ပြီးတော့ industry ရဲ့ application တွေကိုအသုံးချတဲ့အခါမှာကျွန်တော်တို့တင်းတော်တော် user တွေတင်းလျော်စွာအသုံးပြုနိုင်ဖို့အတွက်ကိုသူကပြဋ္ဌာန်းပေးထားတဲ့ standard တစ်ခုဖြစ်ပါတယ်ပြီးတော့ IEC61131 မှာဘာပါလဲဆိုရင်ခေါင်းစဉ်ငယ်10ခုပါတယ်ပေါ့နော်ခေါင်းစဉ်ငယ်10ခုပါတယ်10ခုထဲမှာမှကျွန်တော်အကုန်လုံးမပြောသွားတော့ဘူးအခု language 5မျိုးနဲ့တက်ဆိုင်တဲ့ IEC61131-3 ကိုပဲမပြပေးတော့မှာပေါ့နော်အဲ့လိုမျိုး IEC61131-3မှာပါလို့ပြီးထားလဲဆိုရင် program language တွေကို standard အနေနဲ့သူကစုစည်းပေးထားတယ်ပေါ့နော်စုစည်းပေးထားတဲ့အတွက်ကြောင့်မဘာဖြစ်လဲဆိုရင်သူဟို programmer PSC programmer တွေကအလုပ်လုပ်တဲ့အခါမှာအဲလွယ်လွယ်ကူကူပေါ့နော်အသုံးပြုနိုင်မယ်ပြီးတော့ PSC brand တခုတည်းကိုမိခိုးမှုမရှိဘဲနဲ့အခြား PSC နဲ့လည်းတွဲအသုံးပြုနိုင်မယ်နော်ဘာဖြစ်လို့လဲဆိုတော့ PSC ထုတ်လုပ်တဲ့ company တွေက language အမျိုးမျိုးနဲ့ထုတ်နေမှာဆိုရင်ကျွန်တော်တို့တခုကနဲ့တခုပြောင်းလဲသုံးပြတဲ့အခါမှာဘာဖြစ်မလဲဆိုတော့အဲ့ဒီ language တခုပြန်ပြီးတော့အစားအနေပြန် study လုပ်နေရမှာပေါ့အဲ့ဒါကြောင့်သူကထုတ်တဲ့အခါမှာဒီ language 5မျိုးကိုပဲအသုံးပြုဖို့သူက standard အနေနဲ့ပြောပြနေတာပါเนาะအဲ့ဒီအတွက်ဘာဖြစ်လဲဆိုတော့ training time တွေ reduce ဖြစ်သွားမယ်เนาะ training time တွေညွှန်နေသွားမယ်နောက်တစ်ခုကအဲ့ဒီ product တခုနဲ့တခုရောင်းဝယ်တဲ့အခါမှာဖြစ်သွားမှာဆိုလွယ်လွယ်ကူကူရောင်းဝယ်လို့ရမှာပေါ့เนาะပြီးတော့ program code တွေကိုလည်းပြန်ပြီးတော့အသုံးချနိုင်မှာအမှအဲ brand တခုမှကျွန်တော်တုံးတဲ့ ladder diagram နောက်ထပ်အခြား brand တခုကြောင်းတဲ့အခါမှာအဲ့ဒီ ladder diagram ကိုပဲပြန်ပြီးတော့အသုံးပြုနိုင်ပါတော့တကယ်လို့ဒါအခြား language တွေနဲ့ရေးထားမယ်ဆိုရင်ကျွန်တော်တို့အစအဆုံးပြန်ရေးနေအောင်ပေါ့နော်အဲဒါကြောင့်မို့သူက IEC61131-3 မှာ language 5မျိုးကိုပြောပြပေးထားတာပေါ့အဲဒါဆိုရင်ကျွန်တော်ဘာတွေလဲဆိုတာချက်ကြည့်မယ်ပေါ့နော်အဲ့ language 5မျိုးမှာပထမချက်အနေနဲ့ကျွန်တော်တို့မင်းအသုံးပြုနေတဲ့ ladder diagram ပေါ့နော်အများဆုံးအသုံးပြုနေတယ်ဒါပါလဲဆိုရင် ladder diagram ကိုသုံးတယ်သူက sample တွေနဲ့ပေါ်ပြထားတယ် normally open close input output တွေကိုသူက graphical sample တွေနဲ့ပြထားတဲ့အတွက်ကြောင့်သူ့ကို graphical အမျိုးအစားလို့ခေါ်တယ်ပေါ့နော်နောက်တစ်ခုက instruction list instruction list ကတော့ကျွန်တော်တို့ကစာနဲ့ရေးပြီးတော့ comment ပေးရတဲ့အတွက်ကြောင့်သူ့ကို text အမျိုးအစားလို့ခေါ်မယ်နောက်တစ်ခုက function block diagram function block diagram ဆိုတာလေdata diagram လိုပဲသူက block လေးတွေနဲ့ပေါ့เนาะသူကြတော့ block လေးတွေနဲ့ sample ပြထားပေးတယ်အဲ့ဒါကြောင့်မလို့သူ graphical အမျိုးအစားလို့ခေါ်မယ်နောက်တစ်ခုကကြတော့ sequential function chart sequential function chart လည်းအဲ့ဒီသဘောမျိုးပဲပေါ့เนาะဒီသူ့ရဲ့ flow လေးတွေကိုသူက block လေးတွေနဲ့ခေါ်ပြတဲ့ထားပေးတဲ့အတွက်ကြောင့်မလို့သူ graphical လို့ခေါ်မှာနောက်ဆုံးသူကကြတော့ structure test structure test ကြတော့သူလည်း instruction list လိုပဲ test အမျိုးအစားပဲပေါ့เนาะ test နဲ့ကွန်မန်ပြရတဲ့အတွက်ကြောင့်မလို့သူ test အမျိုးအစားလို့ခေါ်တယ်ပေါ့နော်။ဟုတ်ပြီ။အဲ့ဒါဆိုရင်သူတို့တစ်ခုချင်းစီကိုတစ်ချက်လောက်အသေးစိတ်နည်းနည်းပြန်ကြည့်ကြည့်မှာပေါ့နော်။ဒါဆိုရင်ဗာလဲဆိုရင်တော့ ladder diagram ။ ladder diagram ဆိုရင်တို့ဗာလဲ PSC မှာအများဆုံးသုံးမှုနဲ့ language အမျိုးအစားဖြစ်ပါတယ်ပေါ့နော်။ဘယ်မှာသုံးလဲဆိုရင် design PSC relay logic တွေ PSC design တွေမှာတို့အများဆုံးအသုံးပြုတယ်။ပြီးတော့သူကဘယ်နေရာမှာပို့ပြီးတင်လျော်လဲဆိုရင် interlock function တွေ
logic operation နဲ့ interlock function တွေမှာသူကပို့ပြီးတော့သင်လျော်တယ်အခြား language တွေဆိုရင် interlock လုပ်တဲ့အခါမှာခက်ခဲတာရှိရင်ရှိမှာပေါ့နော်ဒါပေမဲ့ဒီကောင်ကကြတော့လွယ်လွယ်ကူကူအသုံးပြုလို့ရတယ် okay နောက်တစ်ခုကြည့်ပေါ့နော် PSE program အများစုကတော့ဗာနဲ့ရေးကြတယ်ဆိုရင် letter diagram ပဲသုံးပြီးတော့ရေးကြတယ်တဲ့ okay နောက်တစ်ခုကကြတော့ဗာလဲ instruction list instruction list ဆိုတာကတော့ဒီမှာကျွန်တော်တို့အခုဒီမှာပြထားတဲ့ handheld device တွေကိုသုံးပြီးတော့ဒီ test လေးနဲ့ command ပေးရတာပေါ့နော်သူ language level တက်မှတ်တဲ့အခါမှာဗာဘယ်လိုတက်မှတ်လဲဆိုရင် low level language လို့တက်မှတ်တယ်ဗာဘယ်လိုလဲသူကသူ့ဟိုဘယ်လဲ instruction ပေးတဲ့အခါမှာကျွန်တော်တို့ကအတူတောက်လေးတွေနဲ့ပဲပေးရုံပဲပေါ့နော်ဘာမှခက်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 အရင်မရှိဘူးအဲ့ဒါကြောင့်သူ့ low level language လို့ခေါ်တယ်ပြီးတော့ဒီကောင်အားတဲ့အခုရေးထားတဲ့ဟာပေါ့နော်ကျွန်တော်တို့ရဲ့ပထမပြရတဲ့ letter diagram ကို letter diagram နဲ့ function တူတူပဲတဲ့အဲ့ဒါကိုပဲသူက instruction list နဲ့ပြင်ထားပါပေါ့နော်ဘယ်လိုရေးထားလဲတစ်ချက်ကြည့်ကြည့်မှာပေါ့ဒီမှာဆိုရင်တော့တို့ normally open normally close နှစ်ခုကို series set ထားတယ်ဒီအောက်မှာလည်းနှစ်ခုကို series set တယ်ဒီနှစ်ခုကို series set တယ်ပေါ့နော်ဒါ and logic နဲ့ရေးထားတယ်အဲ့သုံးခုမှကျွန်တော်တို့ parallel or logic ပြန်ခံတယ်ပြီးတော့ output Q10, Q11, Q10.0 ကိုဟောလဲ output နဲ့ထုတ်ပေးထားတာပေါ့နော်အဲ့ဒါဟုတ်ပြီအဲ့ဒါဆိုရင်တို့ instruction list လို့ရေးထားလဲဆိုတော့ဒါကဘာလဲဆိုရင်သူရဲ့ memory ဒါ location ပေါ့နော် 10.0 အဲ့ဒါဆိုရင်တို့ A ကဘာဖြစ်နိုင်မလဲဆိုရင်တို့ normally open ပေါ့နော်ခုန normally open နဲ့ close ကို C set ထားဆိုတော့ normally open ဒီ A ကဘာလဲဆိုရင် normally close တင်ကြတာပေါ့ okay ဒါအဲ့ဒါသူရဲ့ and logic C set ထားတယ်ပြီးတော့ဒီအောက်မှာလဲ10.1 နဲ့ 20.1 စီးဆက်ထားတယ်ပြီးတော့ 10.2 နဲ့ 20.2 စီးဆက်ထားပြီးတော့မှ O ဆိုတာ all logic ပေါ့နော်သူတို့ parallel ခံထားတယ်ပြီးတော့မှ equal sign နဲ့ကျွန်တော်တို့ output ကိုထုတ်ပြထားတယ်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်ငါကွန်က PSC ကိုသူကဘာနဲ့ရေးထားလဲဆိုရင်ဒီ PSC diagram ကိုသူက structure instruction list နဲ့ရေးထားတာပေါ့နော် okay အဲ့ဆိုရင်ကျွန်တော်နောက်ထပ် language ကိုတွားကြည့်မှာပေါ့ဒီကြတော့ပါလေဆိုတော့ function block diagram သူက graphical language အမျိုးအစားဖြစ်တယ်တဲ့နော်သူကပါပြလို့ဆိုဒီလို block လေးတွေနဲ့ပြထားတယ်ဒါဆိုရင် timer on delay timer ဒါ and logic ဒါ reset set function block ပါနော် okay ပြီးတော့သူကဘာတွေသုံးလဲဆိုရင် function တွေက and no or not တို့ပြီးတော့ timer set reset တွေလည်းကိုသုံးပြီးတော့ချိန်ဆက်လို့ရတာပါနော်ပြီးတော့နောက်တစ်ခုကကြတော့သူက digital electronic knowledge ရှိသူတွေအတွက်ကတော့ဒီကောင်ကိုလည်းလည်းကိုယ်ကိုအသုံးပြုနိုင်မှာဖြစ်ပါတယ်ပြီးတော့ boolean function တွေဥမာ on true for ပေါ့နော်အဲ့ဒီ function တွေကိုသုံးချတဲ့နေရာမှာသူကမြင်းမြန်းဆန်းဆန်းအမ်နားလည်နိုင်ပြီးတော့မြင်းမြန်းဆန်းဆန်းသုံးချနိုင်မှာဖြစ်ပါတယ်တဲ့နော်အဲ့ဒါဆိုရင်ဒီ function က function plot diagram ပေါ့နောက်တစ်ခုကကြတော့ဗာလဲ structure test သူကကြတော့လည်းခုနကလည်း instruction list လို့ပဲဗာလဲဆိုရင်test အမျိုးအစားပေါ့ဒါပေမဲ့သူ့ level တက်မှတ်တဲ့ခါမှာသူကျတော့ high level language ဖြစ်သွားတယ်ခုနကလိုမျိုးလည်းလည်းသူမဟုတ်တော့ဘူးသူကဒီမျိုး why တို့ဘာလို့အဲ့ဒါနဲ့အသုံးပြုတယ်ပေါ့နော်ပြီးတော့ဒီမှာအများဆုံးသုံးလဲဆိုတော့ဒီမှာတင်းလျော်လဲဆိုတော့ရှုပ်ထွေးတဲ့ arithmetic function တွေပြီးတော့ bit တွေ word တွေကိုင်ရတဲ့နေရာမှာဟိုလည်းတင်းလျော်တယ်ပြီးတော့သူမှာ if then else to case of to loop function တွေနဲ့ while loopfor loop not repeat in it အသုံးပြုတယ်အဲ့ဒါဘာလို့ခေါ်မလဲဆိုရင်ကျွန်တော်တို့ structure test ပေါ့သူကဘာ address လဲဆိုရင်ပေါ့နော်သူက reusable function block တွေလို့အတွက်သူကစံပြတတ်မှတ်ထားတဲ့ language ဆိုခုပေါ့နော် reusable function block ဆိုတာဥပမာလူတွေကဘာလို့ timer function block တို့ counter function block တို့အဲ့လိုမျိုးဟာတွေကိုရေးတဲ့အခါမှာစံပြတတ်မှတ်ထားတဲ့ language ခုဖြစ်တယ်ပေါ့နော် okay နောက်ဆုံးတစ်ခုကကျွန်တော်ပြောပြမယ် sequential function check ပေါ့sequential function check ကဘာအတွက်လဲဆိုရင်sequential control တွေအတွက်သုံးမယ်ပြီးတော့ state 1 state 2 state 3ပေါ့နော်ဒီ CID အစဉ်အဲ့လိုမျိုး state based control တွေအတွက်လည်းအသုံးပြုမယ်ပြီးတော့ implementation will be based on other language သူကဘာတွေသုံးနိုင်လဲဆိုရင် language တွေပေါင်းပြီးသုံးလို့ရတယ်ပေါ့နော်အခု sequential function check ထဲမှာကျွန်တော်တို့ structure instruction list တို့ structure test တို့ letter diagram တို့ဘာတို့ပေါ့နော်အကုန်လုံးပေါင်းပြီးအသုံးပြုလို့ရတဲ့ language အမျိုးအစားဖြစ်တယ်သူရဲ့အဓိက powerful ဖြစ်တဲ့နေရာတော့ဘာလဲဆိုရင် rapid ဖြစ်နေတဲ့ process တွေပေါ့နော်ဒီလုပ်ငန်းစဉ်ကိုပဲ rapid ထပ်ခါလုပ်နေတဲ့ program မျိုးရေးတဲ့အခါမှာဒီ
sequential function ချက်နေရတာအရင်ကောင်းတဲ့မြန်မြန်ဆန်ဆန်အသုံးပြုရတဲ့ language အမျိုးအစားပါเนาะ okay အဲ့ဒါဆိုရင်တို့ဒီ IEC61131-3 နဲ့ပတ်သက်တဲ့ language ငါးမျိုးအကြမ်းမြင့်သိသွားပြီပေါ့เนาะသိသွားပြီဆိုရင်နောက်တဲ့လာမယ့် video မှာကျွန်တော်ဒီ sequential function chart ကိုဘယ်လိုအသုံးပြုလဲပြီးတော့ဘယ်လို project တွေလုပ်မလဲเนาะပြီးတော့ဘယ်လို exercise တွေလုပ်မလဲဆိုတာကိုနောက်ထပ် video တွေမှာအပိုင်းလိုက်ခွဲပြီးတော့ပြပြပေးသွားမှာဖြစ်ပါတယ် okay ပါအားလုံးကျေးဇူးတင်ပါတယ် see you